tata nè mẹ ta có bà lụ tata nè mẹ ta có bà lụ tata nè lạ khuê tông lạ chà mà bà lụ sao sao chê tự ê ô yêu lạ rong à lê nhê bí rô ô ê yê ê ê bò nó ê rê bí rô chê ê lụ chi thá bí rô lụ bò mà kè nè à mưu bê ê lụ mẹ nê chê nà à khu tì hẹ bánh chà mà tuột lạ tuột lạ bí rô hô tuột tì tuột nè lụ nhê sơ sơ lụ nè bú chê nà ကစားလာတာပေါ့ကစားတက်လာအေးရင်းတော့ပေါ့ကြပြီးလောင်နေတဲ့မှာအဲ့လိုရှိပလက်အိတ်တာပလက်ကိုပေါင်းယူကားရလေနော်ကားကြတော့ဒီခွေးစာလေးသူတို့ရဲ့အိတ်အစာကိုပဲကျွေးတယ်ဒါမဲ့နောက်ပိုင်းကြတော့ဟိုအညင်ဦးမနေဦးနောက်ပိုင်းကြတော့ဟိုဆရာဝန်နဲ့သွားပြတော့ဟိုဒီခွေးစာတွေရပါတော့အထက်မှာအသားပေါင်းစုံလေးပြီးတော့ရှင်အမဲသားတို့ပြီးတော့ဒီ အသေးအမြစ်တွေအဲ့လိုမျိုးတွေအများကြီးပါတော့လေကျမကြီးအတွက်သိမကောင်းဘောနော်အဲ့တော့ဒီထမင်းနဲ့ဟင်းလေးနဲ့အိမ်မှာချက်တဲ့ဟင်းနဲ့သူအဲ့လိုပဲနေပြီးတော့ကျွေးတယ်ပြီးတော့အသီးနှံလေးများများကျွေးပြီးတဲ့အသီးနှံကဒီအမွှေးလေးလှတယ်ပြီးတော့သူတို့ကျမကြီးအတွက်လည်းကောင်းတယ်ဆိုတော့သူတို့ကကိုရီကျွေးမှာပဲစားရတယ်မလားသူအဲ့ရောစားပြတ်ထားခဲ့ဆိုလို့ရှိရင်လည်းအိမ်မှာ တနားတယ်လေဟိုပြောဖို့အဖော်လည်းမရှိဘူးလူတွေဆိုလို့ရှိရင်ဖုန်းလေးတုံတီဗီလေးကြည့်ပြီးတော့နေလို့ရတယ်သူတို့မှာဘာမှမရှိတော့တနားတယ်ပေါ့နော်ငယ်လဲငယ်သေးတော့လေဟိုသူတို့မှာမိဘနဲ့ခွဲလာရတာတခုပြီးလို့ရှိရင်အိမ်မှာဘာမှမရှိတော့အဖော်မတ်မှာပေါ့ဟာတနားပြီးတော့အမေကလည်းတာလီတာလီနဲ့တစ်ချိန်လို့လက်တရမချဘူးသမီးဖြစ်တဲ့သူတော်မှာကြောင်းကိုတော့ရတယ်တယောက်ချင်းသူ့ဘော ဆန်းချောင်းနေရအော်ခါကြလို့ရှင်ရွံ့ကြောင်းကပြန်လာပြီဆိုလို့ရှင်လေအဲ့လိုထွက်ကြတယ်အတန်ကြာရင်ထွက်ကြည့်ပြီးပြေးလာပြီးတော့စော့ပြီးပြီးလို့ရှင်အဲ့လိုစာလုံးနေပြီဆိုရင်ဘလို့မှစာသေးချာလုံးလို့မရအောင်အဲ့လိုဝင်းနာနေလူပေါ်မှာအဲ့လိုပဲလေလာပြီးဆိုရင်အောက်မှာထိုင်လိုက်ပြီးဆိုတာနဲ့လူပေါ်တက်လာပြီးဒီထိုင်ကုန်မှာထိုင်လဲဒီပေါ်မှာမတိတ်ကလေးရက်ပြီးတော့အဲ့လိုသူအဲ့လိုအေးစေးန
ခေါင်းတွေပါရေးဆေးတောက်ရတော့အမေကခါကြိုင်ဆေးနေမူးတော့ဆဲနေတယ်ဆိုလို့ရှင်လေအမေအိမ်သွားလဲအပြင်မှာအိတ်နေတယ်အရင်စိတ်ချရတယ်အိတ်တယ်ဟာတော့လေအိတ်လို့ရှင်လေချစ်စရာလေးပက်လက်ကလေးစိတ်ကောက်တတ်တယ်သူ့တယောက်ထဲထားခဲ့ပြီဆိုစိတ်ကောက်တယ်ပြီးရင်အဲ့လိုဟိုကြောင်းပြန်လာလို့ခုမှစာရီလုံးဆက်ရှိလို့အထဲမှာပဲလေအပြင်မှာဆိုရင်စာလုံးလို့အဆင်မပြေဘူးဆိုတော့အထဲမှာစာဝင်လုပ်ပြီဆိုလို့ရှင်လေအထဲဝင်ပြီးစိတ်ကောက်နေရောထွက်လာပြီဆိုဟောင်းပြီးလူလိုက်ဆွဲပြီးအဲ့လိုအရင်လေလာပေါ့နော်တတိလေးကိုပိုချစ်တယ်ဘာလို့ဆိုတော့အကြီးကြီးကလည်းတမျိုးစီပေါ့နော်အကြီးကြီးတွေကလည်းဟိုပြောမယ်ဆိုဒီဟာအလှမွေးလောက်ပဲလေအကြီးကြီးတွေကတော့အိမ်မှာအဖော်ရတယ်တချို့ကတော့လည်းအိမ်ဆောင်ပုံစံမျိုးပေါ့နော် safe ဖြစ်တယ်ပေါ့သူတို့ကတော့တည်တိုင်းတွေ့တဲ့သူဟောင်းမှာလည်းမဟုတ်စော်ဖို့လောက်ပဲဟိုချစ်ဖို့ကောင်းတဲ့ဟာလေးပေါ့နော်အဖော်ရရဲ့ကစားဖို့အဲ့လိုပုံစံမျိုးလောက်ကလေးပဲကိုတေချာမွေးနိုင်မှာဒီလိုကလေးလေးတွေမွေးတာကောင်းတယ်လို့မဟုတ်လို့ရှိရင်မွေးပြီးတော့ကျန်းမာရေးမကောင်းလို့ဆွပစ်လိုက်လို့ရှိရင်လည်းကိုယ်လည်းစိတ်မကောင်းရဘူးသူတို့လေးတွေကိုလမ်းဘေးမှာဆွပစ်တာဖြစ်ဖြစ်တခြားလူကိုပေးလိုက်တာပဲဖြစ်ဖြစ်တခုဖြစ်သွားလို့ရှိရင်ကိုပဲငရေကြီးရေပေါ့နော်ပြန်တွေးကြည့်ရင်သူတို့ကိုတေချာလေးပြုစုနိုင်မှာပဲမဟုတ်လို့ရှိရင်အရင်ဘယ်လိုပြောမလဲငရေကြီးရေလို့ခံစားရပေါ့နော်တေချာမဆောက်ရှောက်နိုင်မင်းနဲ့ကိုယ့်လက်ထဲမှာတေဝါမှာလည်းအရင်ကြောက်တယ်သူတို့ပိုင်သူတို့ပါတတန်းကသူတို့တတန်းနဲ့သူတို့လာပြီးသားဆိုတော့အဲ့လိုမဟုတ်ဘဲနဲ့ကိုယ်တေချာဂယုမဆိုင်နိုင်လို့တစ်ခုဖြစ်သွားမှာအရင်